แกเดนินี่เลยยันปูเดตาจามูดิไตเบไล่ปอมาเตไล่ดาพิปาเดဒီနေ့ဘယ်ခရိယန်တရားဟောဆရာကမဟောဘူးသေးတဲ့တရားတော်အတူလေးနားထောင်ကြပါစို့ရှင်ပေါလုကတော့တိကောအခန်းကြီး2အခန်းငယ်30မှာဝိညာဉ်တော်သည်ဖယားတခင်နှင့်နဲရာတိုင်အောင်ခတ်သိမ်းသောအရာတို့ကိုစစ်၍ဖွင့်ပြမယ်လို့ပြောထားတဲ့အတိုင်းနားလည်ဖို့ခက်ပါလိမ့်မယ်အာယုံခင်းပြီးတော့နားထောင်ကြပါလို့စကားပလင်ခံချင်ပါတယ်ခေါင်းစဉ်ကတော့ဘာလဲဆိုတော့လူစီဖာကိုဖန်ဆင်းခြင်းနဲ့ချီးမြှောက်ခြင်းဟေရှာယအခန်းကြီး14အခန်းငယ်7မှာနာနဲ့တာမိုးတောက်ကျဲလို့ခေါ်တဲ့အင်္ဂလိပ်လိုလူစီဖာကောင်းကင်တမန်ကယေဂျေလအခန်းကြီး28အခန်းငယ်14နဲ့16မှာဖြန့်၍လွန်မိုးတော် cherubim ဖြစ်ပြီး anointed cherubim ချီးမြှောက်ဘိသိက်ခံတော် cherubim ဖြစ်ပါတယ်ယေဂျေလအခန်းကြီး1အခန်းငယ်26နဲ့အခန်းကြီး30တို့မှာအခန်းငယ်1တို့မှာ၎င်း cherubim ကောင်းကင်တမန်များကကောင်းကင်ဘုံဇာဇပလင်အပေါ်မှာဇာဇပလင်အောက်မှာရှိတဲ့မိုးမြင့်နဲ့ကြက်ရဲ့အောက်မှာဖန်ဆင်းခံတဲ့အစီခံကျွန်းကောင်းကင်တမန်များတာဖြစ်ကြပါတယ်။ cherubim ကောင်းကင်တမန်တို့ဟုတ်ပြီနော်။ကဲဒါဆိုရင်လူစီဖာကို၎င်း cherubim ကောင်းကင်တမန်အဆင့်၄ကနေချီးမြှောက်ဘိသိက်ခဲ့တာဖြစ်ပါတယ်မိုးမြင့်နဲ့ကြက်အောက်ရှိ cherubim ကောင်းကင်တမန်များနဲ့ကျယ်နီလကဘာတို့ကိုအုပ်ချုပ်စေခဲ့သောကြောင့်ဧဖက်ခန်းကြီး2အခန်းငယ်1နဲ့2မှာအာဂါတကောင်းကင်ဤတကိုးကိုအစိုးရတော်မင်းလို့ခေါ်ခဲ့ရတာဖြစ်ပါတယ်ယေဂျေလအခန်းကြီး28အခန်းငယ်73နဲ့74တို့မှာဘုရားသခင်ရဲ့အခွင့်တော်အားဖြင့်ဝိညာဉ်ဤဒင်ဥယျင်ဘုရားသခင်ရဲ့တန်ရှင်းသောတောင်ပေါ်မှာနေရာကျနန်းထိုင်ဌာနချုပ်အဖြစ်အသုံးပြုခဲ့တာဖြစ်ပါတယ်ဒါဆိုရင်လူစီဖာကအုပ်ချုပ်ခဲ့တုန်းကဘုရားသခင်ရဲ့ဝိညာဉ်ဤဒင်ဥယျင်ဘုရားသခင်ရဲ့တန်ရှင်းသောတောင်ပေါ်မှာနေရာကျခဲ့တယ်နန်းထိုင်ခဲ့တယ်ဆိုတာကိုယေဂျေလအခန်းကြီး28အခန်းငယ်73နဲ့74မှာတွေ့ရတယ်၎င်းဝိညာဉ်ဤဒင်ဥယျင်တန်ရှင်းသောတောင်ပေါ်ကနေဟေရှာယအခန်းကြီး14အခန်းငယ်73နဲ့14တို့မှာဗျာဒိတ်တော်တောင်ပေါ်ကိုပြောင်းရွှေ့ပြီးမာနစကားငါဆိုတဲ့6ခုဖြင့်ဖယားတခင်ကဲ့သို့တောင်ဖြစ်ခြင်းစိတ်အကြံရှိလာခဲ့လို့ကိုတိုင်ဇွေးလုတ်တဲ့အကုတူအကျိုးပထမဒဏ်ကိုခံဖို့ယေဂျေလအခန်းကြီး28အခန်းငယ်73မှာဆက်မှာမြေတိုင်အောင်နှိမ်ချခံခဲ့တာဖြစ်ပါတယ်ဆိုတော့
အပင်ငရဲမီးအိုင်ထဲကိုချက်ချင်းမပို့သေးပါဘူးဆိုတော့တိဓမ္မဇာဇဝန်အခန်းကြီးနှစ်အခန်းငယ်3မှာအရာခတ်သိန်းကိုတည်တော်မူတော့တပ္ပညုတဖယားကသူဖန်ဆင်းမဲ့လူစီဖာကတနစ်ကြရင်သူ့ကိုပုံကန်မယ်ဆိုတာကိုမတိဘူးလားအရာခတ်သိန်းကိုတည်တယ်ဆိုဒါဆိုရင်သူ့ကိုတနစ်ကြရင်ပုံကန်မယ်ဆိုတာတိကိုတိမှာပါဒါဆိုရင်တိလက်နဲ့ဘာကြောင့်ဖန်ဆင်းတာလဲဘာကြောင့်တိလက်နဲ့ဖန်ဆင်းတာလဲဆိုတော့အမြဲတမ်းတွင်တွဲလျက်ရှိတော့စန့်ကျင်ဖက်နှစ်ခုတို့ကတခုအားဖြင့်သာတခုတိတာထင်ရှားလျက်ရှိတဲ့နိယာမတရားတော်ကိုအနန္တတကူတော်ရှင်ဖရာသခင်ခမေတော်ဖရာမှာစိနေသေးလို့ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့စစ်မှန်တော်အနန္တတကူတော်ရှင်ထာဝရခမေတော်ဖရာသခင်မှာဝါဇအစိန်တရားတော်အားလုံးတို့ကိုပိုင်တော်မူသောကြောင့်ဖြစ်ပါတယ်ဧဇယအခန်းကြီး45အခန်းငယ်9မှာတွေ့ရမယ်ဖြစ်ပါတယ်ဟုတ်ပြီတိအခန်း6အခန်းငယ်15နဲ့16မှာဖယားရဲ့ဘုံတော်အလင်းထဲမှာထာဝရနေရမယ်တရဝအားလုံးတို့ကအမောင်တရားဆိုတာပိုက်ချသိမြင်နိုင်ဖို့လူအပ်နေရတော့အမောင်တရားကိုဇွေးလုတ်တဲ့ပုဂ္ဂိုလ်ရှိရမယ်နိယာမတရားတော်ကြောင့်တာတိလက်နဲ့လူစီဖာနဲ့အပေါင်းအပါတို့ကိုဖန်ဆင်းနေရတာဖြစ်ပါတယ်ဒါပေမဲ့၎င်းအစိုးအတွက်တမင်ဖန်ဆင်းတာမဟုတ်ပဲအကောင်းစီ၍ချက်ဖြင့်အတူတူကိုပိုင်ရွေးချယ်ပိုင်ခွင့်ပေးပြီးဖန်ဆင်းခဲ့တာဖြစ်ပါတယ်ဆိုတော့တမင်တက်တဲ့အကောင်းကိုအစိုးအတွက်ကိုဖန်ဆင်းတာမဟုတ်ပဲနဲ့အကောင်းကိုရည်ရွယ်ချက်ဖြင့်အတူတူကိုပိုင်ရွေးချယ်ပိုင်ခွင့်ပေးပြီးဖန်ဆင်းတယ်ဆိုတဲ့အရာကိုသိတာပါတယ်တို့တော့လေအမှောင်တရားကိုဇွေးခဲ့တော့အနာရှိရင်စေးရှိတယ်ဆိုတလို့ဖယားတခင်မှာဖြည့်ရှင်းရမယ်နီလန်ရှိနေလို့လည်းဖြစ်ပါတယ်ဒါဆိုရင်ဖြည့်ရှင်းရမယ်နီလန်ကိုလေ့လာကြမယ်ဖြစ်ပါတယ်ဘုရားသခင်မှာအစိုးအကောင်းအလင်းအမှောင်ဆိုတဲ့စန့်ကျင်ဖက်တရားတော်အားလုံးပိုင်ဆိုင်နေတဲ့အပြင်အကြီးမြတ်ဆုံးသောအနန္တတကူတော်ရှင်ထာဝရဘုရားဖြစ်ခြင်းတရားတော်တန်ရှင်းခြင်းတရားတော်ဖြောင့်မတ်ခြင်းတရားတော်ချစ်ချင်းမေတ္တာတရားတော်တို့ကိုတို့ရဲ့ပင်ကိုစိုက်ရိုက်အဖြစ်ဇွေးလုံထားတကဲ့သို့ကဲဘုရားတခင်ကဘာတွေဇွေးလဲဘာတွေဇွေးထားလဲတို့လဲအကြီးမြတ်ဆုံးသောအနန္တတကူရှင်ဘုရားတခင်ဖြစ်ခြင်းတရားတော်တန်ရှင်းခြင်းတရားတော်ဖြောင့်မတ်ခြင်းတရားတော်ချစ်ချင်းမေတ္တာတရားတော်တို့ကိုသူ့ရဲ့ပင်ကိုယ်ဆိုင်ရိုက်အဖြစ်ဇွေးလုံထားတကဲ့သို့တဲ့သူချစ်လို့ဖန်ဆင်းထားတဲ့တရဝအားလုံးတို့ကိုလည်းကိုယ်ပိုင်ရွေးချယ်ပိုင်ခွင့်ပေးလိုက်တာ
တူလိုပဲအလင်းတရားဖြစ်တော့တန်ရှင်းခြင်းတရားတော်ဖြောင်းမခြင်းတရားတော်ချစ်ခြင်းမေတ္တာတရားတော်တို့ကိုသာဇွေးဖို့အလိုတော်ရှိပါတယ်ချစ်ခြင်းမေတ္တာတော်အားဖြင့်ပင်ကိုပိုင်ရွေးချယ်ပိုင်ခွင့်ပေးတယ်ဆိုမှတော့ကိုတိုင်ဇွေးလုပ်တဲ့အကုသိုလ်နဲ့ကိုယ်တို့အကျိုးတို့ကိုခံစားဖို့ပညာတရားတော်ကိုလည်းဖန်ဆင်းခြင်းအစကတည်းကဖန်ဆင်းခြင်းအစကတည်းကဖန်ဆင်းခါအားလုံးအပေါ်မှာပေးထားခဲ့ကြောင်းဂလာတိအခန်းကြီး6အခန်းငယ်9မှာတွေ့ရပါတယ်ယေရှုရဲ့ကယ်တင်ခြင်းကိုယုံကြည်မယုံကြည်သောလူအပေါင်းတို့အပေါ်မှာအသုံးပြုဖို့စာတန်က၎င်းကိုအခြေခံယုံကြည်မှုအဖြစ်ဆက်လက်တတ်မှတ်ရိုက်တွင်းထားတာဖြစ်ပါတယ်။ဘာလို့ရိုက်တွင်းထားတယ်လဲယေရှုခရစ်ရဲ့ကယ်တင်ခြင်းတရားကိုမယုံကြည်သောသူအပေါင်းတို့အပေါ်မှာအသုံးပြုဖို့စာတန်က၎င်းကိုအခြေခံယုံကြည်မှုအဖြစ်ဆက်လက်တတ်မှတ်ရိုက်တွင်းထားတာဖြစ်ပါတယ်ကဲဟုတ်ပြီဒါဆိုရင်ဒါကြောင့်ဒီနေ့ထိမယုံကြည်သူအားလုံးက၎င်းတရားစာတန်ဆက်လက်ဆွဲကြိုက်ခိုင်းတဲ့၎င်းတရားတော်ကိုပဲအသုံးပြုနေကြတာဖြစ်ပါတယ်၎င်းအကျင့်ကောင်းတရားကိုသာမေခိုအားထားစေခြင်းကြောင့်သာချစ်ချင်းမေတ္တာတော်မှလာတော့ကယ်တင်ခြင်းတရားတော်ကိုမတိနားမလည်နိုင်ကြတော့တာဖြစ်ပါတယ်ဟာစဉ်းစားကြည့်ဒီနေ့မယုံကြည်သူတို့ကစာတန်လက်ဆက်လက်ဆွဲကြိုက်ခိုင်းတဲ့၎င်းတရားတော်ကိုပဲအသုံးပြုကြနေကြတာဖြစ်ပါတယ်၎င်းအကျင့်ကောင်းတရားကိုသာမိခုအားထားစေခြင်းတာနော်၎င်းအကျင့်ကောင်းတရားကိုသာမိခုအားထားစေခြင်းကြောင့်သာချစ်ချင်းမေတ္တာမှလာတော့ကယ်တင်ခြင်းတရားတော်ကိုမတိနားမလည်နိုင်ကြတော့တာဖြစ်ပါတယ်ဟောစဉ်းစားကြည့်နော်အမှန်တရားဆိုတာအမှောင်တရားဆိုတာဖယားကိုစန့်ကျင်သောတဘောတွေဖြစ်ပြီး၎င်းကိုဖြည့်ဆင်းဖို့အတွက်အကြီးမြတ်ဆုံးသောဖယားဖြစ်ခြင်းတရားတော်တန်ရှင်းခြင်းတရားတော်ချစ်ခြင်းမေတ္တာတရားတော်နှင့်ဖြောင့်မတ်ခြင်းတရားတော်ဖြင့်ဖြည့်ဆင်းရမယ်ဖြစ်ပါတယ်ဆိုတော့ဇေဂျီလာအခန်းကြီး28အခန်းငယ်4မှ19အထိကိုဖတ်မယ်ဆိုရင်ဆေရာဖင်ကောင်းကင်တမန်တရတ်တို့ကိုအုပ်ချုပ်ပိုင်ခွင့်မရတဲ့လူစီဖာကဖယားတခင်ပေးလို့ဆိုပြီးဖယားရဲ့ဂုဏ်တော်ကိုမဖော်ဘူးဖယားရဲ့ဂုဏ်တော်ကိုမဖော်ဘဲနဲ့ကိုဉာဏ်ပညာအစွမ်းဖြင့်ဇာထုအခွင့်အာဏာစည်းစိမ်တို့ကိုရရှိတာပါလို့ကိုဂုဏ်ကိုဖော်ပြီးတော့ဖယားပေးတဲ့ဇာထုအခွင့်အာဏာစည်းစိမ်တို့နဲ့ကျေနပ်ဆောင်ဇဲတင်းတိမ်မှုမရှိတဲ့စိတ်ဘာဖယားပေးတဲ့ဇာထုအခွင့်အာဏာစည်းစိမ်တို့နဲ့ကျေနပ်ဆောင်ဇဲတင်းတိမ်မှုမရှိတဲ့စိတ်ဟေရှာယအခန်းကြီး14
အခန်းငယ်73နဲ့74မှာငါဆိုတဲ့6ခါမာနစိတ်ဖြင့်ဖယားသခင်ကဲ့သို့တောင်ဖြစ်ခြင်းစိတ်အပြစ်ကြောင့်ဒီကဘာမှာဒါနေခွင့်ကြတာဖြစ်ပါတယ်။ယေဂျေလအခန်းကြီး28အခန်းငယ်9မှာတွေ့ရပါပါ။တိယော48မှာတိယောအခန်းကြီး4အခန်းငယ်8မှာချစ်ချင်းမေတ္တာတော်ရှင်ဖယားသခင်ကမတဲ့အခန်းကြီး9အခန်းငယ်44မတဲ့အခန်းကြီး9အခန်းငယ်44ရန်သူကိုတောင်မှချစ်လို့မေတ္တာဖြင့်ချင်းချက်ထားတော်နေ့ရဲ့အထိစိတ်စီနဲ့စောင့်မျှော်နေတော့ချစ်ချင်းမေတ္တာတော်ရှင်ဘုရားသခင်ဖြစ်ပါတယ်ဆိုတော့ယောဘရဲ့အသက်တာကိုကြည့်မယ်ယောဘအခန်းကြီး1အခန်းငယ်6နဲ့8အခန်းကြီး2အခန်းငယ်1 3နဲ့6တို့မှာဘုရားသခင်ကအကြီးမြတ်ဆုံးသောဘုရားသခင်ဖြစ်ခြင်းနဲ့ယောဘအပေါ်ပေးထားသောစုံလင်ဖြောင့်မတ်သည်ဟုတတ်မှတ်ခြင်းကျေးဇူးတော်ရဲ့ဘုံအတ္တကြီးကိုစာတန်နဲ့အပေါင်းပါတို့အားပြဖို့အကြံစီဖြင့်ယောဘရဲ့တက်တာကိုတုံးပြုတ်ခဲ့တယ်လို့စဉ်းစားနော်ယောဘရဲ့တက်တာကိုဘယ်လိုအတုံးပြုတ်တယ်လဲဆိုတာစဉ်းစားယောဘရဲ့တက်တာကိုဘုရားသခင်ဒီအကြီးမြတ်ဆုံးသောဘုရားဖြစ်ခြင်းယောဘပေါ်မှာပေးထားသောစုံလင်ဖြောင့်မတ်သည်ဟုတတ်မှတ်ခြင်းကျေးဇူးတော်ရဲ့ဘုံအတရေကိုစာတန်နဲ့ပေါင်းပါတို့အားပြဖို့အကြံစီတော်ဖြင့်ယောဘတက်တာကိုတုံးပြုတ်ခဲ့တယ်တဲ့အဲ့ဒါလို့ပါပဲဣဖေအခန်းကြီး1အခန်းငယ်8မှာခတ်သိမ်းတော်တတိပညာတော်ဖြင့်စီမစွတ်ကခွိုက်ခန့်မှတ်သားတော်မူခဲ့တော်မတဲ့အခန်းကြီး73အခန်းငယ်7မှာကဘာဦးမပရောဖက်များဖြောင့်မတ်တော်သူများနဲ့ယေရှုခရစ်တော်အားဖြင့်ထာဝရကယ်တင်ခြင်းကိုလက်ခံယုံကြည်လာမဲ့သူတို့ပေါ်မှာယောဟန်ခန်းကြီး15အခန်းငယ်73မှာအသက်ပေးအံ့ဖွယ်မြတ်တော်မေတ္တာတော်မှလာတော့ယောမခန်းကြီး9အခန်းငယ်16မှာအပြစ်များလက်ပင်လွတ်စေဆိုတဲ့ဣဖေခန်းကြီး1အခန်းငယ်6နဲ့9မှာအတိုက်ထက်အလွန်များလာစွာသောကျေးဇူးတော်မြတ်လုံးကြီးကိုအထူးအတုံးပြုတ်တာကိုလိုစီဖာနဲ့အပေါင်းပါတို့ကတွေ့မြင်လို့နောင်တရပြောင်းလဲလာဖို့မေတ္တာတော်ဖြင့်စောင့်မျှော်နေတော်ဖယားဖြစ်ပါတယ်အမလေးစဉ်းစားကြမယ်ပြန်ပြောမယ်နော်ယောဟန်ခန်းကြီး15အခန်းငယ်73မှာအသက်ပေးအံ့ဖွယ်မေတ္တာတော်မြတ်တော်မေတ္တာတော်မှလာတော့ယောမခန်းကြီး9အခန်းငယ်16မှာအပြစ်များလက်ပင်လွတ်စေဆိုတဲ့ဣဖေခန်းကြီး1အခန်းငယ်6နဲ့9မှာအတိုက်ထက်လွန်များလာစွာသောကျေးဇူးတော်မြတ်လုံးကြီးကိုအထူးအတုံးပြုတ်တာကိုလူစီဖာနဲ့အပေါင်းပါတို့ကတွေ့မြင်လို့နောင်တရပြောင်းလဲလာဖို့မေတ္တာတော်ဖြင့်စောင့်မျှော်နေတော့ဖယားဖြစ်ပါတယ်ကဲစဉ်းစားဒါပေမဲ့ဘယ်တော့မှနောင်တရပြောင်းလဲလာမှာမဟုတ်တဲ့အတွက်ချင်းချက်ထားတော့အပြစ်စီရင်တော်နေ့ရက်မှာသူတို့ကိုယ်တိုင်ဇွေးလုံထားတဲ့အကုတို့ရဲ့အကျိုးကိုခံရဖို့အပြစ်စီရင်ခြင်းမှာတောင်းမှကြိုက်တယ်လို့အပြစ်စီရင်တာမဟုတ်လို့ဖယားသခင်က
ဖြောင့်မတ်သေးကြောင်းသိတာထင်ရှားရအောင်မယ်ဆိုတဲ့ဆိုတာကိုစေးမစွာကဖယားသခင်ရဲ့နှလုံးသွင်းဖြည့်ရှင်းနေအကြံအစီတော်ရည်ရွယ်ချက်ပဲဖြစ်ပါတယ်မလေးစဉ်းစားပြန်ပြောမယ်နော်နားထောင်ဒါပေမဲ့ဘယ်တော့မှနောင်တရပြောင်းလဲလာမှာမဟုတ်တဲ့အတွက်ချင်းချက်ထားတော့အပစ်စီရင်တော့နေ့ရက်မှာသူတို့ကိုယ်တိုင်ရွေးလှုပ်ထားတဲ့အကုသိုလ်ရဲ့အကျိုးကိုခံရဖို့အပစ်စီရင်ခြင်းမှတော့မှဘုရားသခင်ကကြိုက်တယ်လို့အပြစ်စီရင်တာမဟုတ်လို့ဘုရားသခင်ကဖြောင့်မတ်သေးကြောင်းတိတာထင်ရှားရအောင်မယ်ဆိုတာကိုစေးမစွတ်ကဘုရားသခင်ရဲ့နှလုံးသွင်းဖြည့်စင်းနေအကြံအစီရည်ရွယ်ချက်ပဲဖြစ်ပါတယ်ဟောတော်တော်လေးကိုစဉ်းစားရမယ်ဟုတ်ပြီဒါဆိုရင်နောက်တစ်ခုဒါကြောင့်ဖယားသခင်ဒါကြောင့်တရားတော်အားလုံးတို့ကိုပိုက်တော်မူသောစစ်မှန်သောအနန္တတကုရှင်ထာဝရခမေးတော်ဖယားသခင်မှာတခုအားဖြင့်တာတခုတိတာထင်ရှားလျက်ရှိတဲ့စံကျင်ဖက်နှစ်ခုအမြဲရှိနေခြင်းနိယာမတရားတော်ကြောင့်သာ၎င်းကဲပြန်ပြောမယ်စဉ်းစားဒါကြောင့်တရားတော်အားလုံးတို့ကိုပိုက်တော်မူသောစစ်မှန်သောအနန္တတကုရှင်ထာဝရခမေးတော်ဖယားသခင်မှာတခုအားဖြင့်တာတခုတိတာထင်ရှားလျက်ရှိတဲ့စံကျင်ဖက်နှစ်ခုအမြဲရှိနေခြင်းနိယာမတရားတော်ကြောင့်သာ၎င်းကောင်းကင်မြေကြီးတရားစီရင်ပိုက်သောအကြီးမြတ်ဆုံးသောအနန္တတကုရှင်ထာဝရဘုရားသခင်ကနောင်တမပြောင်းလဲသောလူစီဖာစာတန်နဲ့အပေါင်းအပါတို့ကိုအပြစ်စီရင်ခြင်းမှာတောင်းမှကြိုက်တယ်လို့အပြစ်စီရင်တာမဟုတ်လို့ဖြောင့်မတ်သောအကြီးမြတ်ဆုံးသောတရားသူကြီးဖြစ်သေးကြောင်းတိတာထင်ရှားစေဖို့၎င်းလူစီဖာနဲ့အပေါင်းပါတို့ကိုတိလျက်နဲ့ဖန်ဆင်းရတာဖြစ်ပါတယ်နားထောင်သူအရောက်တိုင်းပေါ်မှာဘုရားသခင်ကောင်းချီးပေးပါစေကျေးဇူးတင်ပါတယ်ဉာဏ်မျက်စိဝိညာဉ်မျက်စိများဘုရားသခင်ဖွင့်ပေးလျက်နားလည်ရကြပါစေတော့